ပုံရုပ်ပုံတွေကိုအခုလိုပကြီးကတ်တွန်းဖြစ်ဘယ်လိုပြောင်းလဲနိုင်မလဲအဲ့တော့ကတ်တွန်းပကြီးဖြစ်ဘယ်လိုပြောင်းလဲလို့ရနိုင်တယ်လဲဆိုတဲ့အကြောင်းအရာကိုဒီနေ့ဗီဒီယိုမှာရှင်းပြပေးမှာဖြစ်ပါတယ်Kantkaw knowledge sharing ကနေပြီးတော့အပတ်စဉ်နည်းပညာနဲ့ဗဟုသုတများကိုတင်ဆက်ပေးလျက်ရှိပါတယ်အဲ့တော့ Kantkaw knowledge sharing ကို subscribe လုပ်ရတဲ့မိတ်ဆွေများလည်း subscribe လုပ်ပေးကြပြီးတော့ဘေးနာခေါင်းလောင်းလေးတီးခဲ့ပေးကြပါနောက်ဗီဒီယိုများကိုလည်း like share comment တွေလုပ်ပြီးအားပေးခဲ့ကြပါဦး PicsArt ကိုဖုန်းနဲ့တော့တွန်းထားဖို့လိုပါမယ်အဲ့တော့ PicsArt ကိုဖွင့်လိုက်ပါပြီးရင်အောက်ကအပေါင်းလက္ခဏာလေးကိုနှိပ်ပေးလိုက်ပါဖုန်းထဲကပုံကိုသုံးမှဆိုရင်တော့ photo ထဲကပုံကိုရွေးပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်မိမိတို့ဖုန်းထဲမှာဘယ်ပုံကိုကျွန်တော်တို့ကတ်တွန်းပကြီးပုံလေးဆွဲကြတာလဲဟိုကတ်တွန်းပကြီးပုံရကြတာလဲပေါ့လေအဲ့အတွက်ကိုကျွန်တော်ဒီမှာဒီထဲကနမူနာပုံပဲပေါ့လေ free photo တွေကတပုံကိုကျွန်တော်ရွေးလိုက်ပါမယ်နော်မျက်နှာပူပေါ်တဲ့ပုံလေးပေါ့နော်အဲ့တော့ဒီပုံလေးကိုရွေးပေးလိုက်ပါမယ်အဲ့တော့ဒီမှာပုံကိုရွေးပြီးနှိပ်ပြီးရင်ကျွန်တော်တို့ effect ထဲမှာ magic အုပ်စုကိုရွေးပေးပါအဲ့တော့ magic အုပ်စုတဲက unlead ကိုရွေးနှိပ်ပေးလိုက်အဲ့တော့ unlead ကိုနှိပ်ပေးလိုက်တာ ਨੇ ထပ်ပြီးတော့ unlead ထဲကိုထပ်ပြီးတော့နှိပ်ပေးလိုက်ပါနှိပ်ပေးလိုက်ရင်အခုလိုအဆက်34နဲ့အဝိုင်းလေးတွေပေါ်လိုက်ပြီအဲ့ဒါကိုနှိပ်လိုက်ရင်ဖြင့်အခုလို color အနည်းအများသူချိန်ကြီးလို့ရပါတယ်အဲဒီပုံသဘောကျရင်တော့အပေါ် apply ကိုနှိပ်ပလိုက်ရပါမယ်အဲ့ဒါဆိုရင်တော့အခုလိုပုံလေးရပါမယ်အဲ့တော့ဒီပုံကိုကျွန်တော်အောက်က2ကိုနှိပ်မယ်နှိပ်ပြီးတော့ adjust ကိုထပ်နှိပ်ပြလိုက်ပါအဲ့တော့အောက်က brightness ရယ် contrast ရယ်အဲ့ဒီ amount ကိုလိုတိုးပို့လျှော့အနည်းများလေးလိုချိန်ကြီးပေးပါပြီးလို့ရှင်ဒီဘက်ဘေးက clarity ကိုလည်းနှိပ်ပြီးတော့ချိန်ကြီးပေးနိုင်ပါတယ်တခါညာဘက်ချမ်းမှာရှိတဲ့ shadows နဲ့ highlights တွေကိုလည်းပဲလိုသလိုချိန်ကြီးပေးပါဒီလိုနည်းနဲ့မိမိစိတ်ကြိုက်ကာတွန်းဆွဲကြောင်းပကြီးမျိုးရလာပြီဆိုရင်တော့နောက်ဆုံးအပေါ်တောင်းက apply ကိုနှိပ်ပေးလိုက်ပါအဲ့တော့ပြီးရင်မြားနေရနှိပ်ပြီးတော့ဖုန်းထဲ save ထားပြီးတော့တင်ထားလို့ရပါပြီဒီလိုမျိုးပဲအခြား effect တွေကိုအသုံးပြုပြီးတော့ရင်ရုပ်ပုံတွေကိုကာတွန်းပကြီးအဖြစ်ပြောင်းလဲနိုင်ပါသေးတယ်ဆောနာရုပ်ပုံကိုပဲပြန်ပြီးတော့အသုံးပြုပါမယ်အဲ့တော့ဒီမှာ magic အုပ်စုတွေကပဲပြန်ပြီးတော့ရင်ကျွန်တော် backland ဆိုတဲ့ effect ကိုရွေးကြည့်လိုက်အောင်အဲ့တော့ backland ကိုနှိပ်လိုက်ပါမယ်ယခုလိုပုံရရှိပါလိမ့်မယ်နောက်တစ်မျိုးထပ်ပြီးစမ်းသပ်ချင်တယ်ဆိုရင်ဖြင့်ရှေ့ကိုနည်းနည်းတိုးလိုက်ပြီးတော့ရင်ကျွန်တော်တို့pop sketch ဆိုတဲ့ effect ကိုနှိပ်ပြီးတော့စမ်းကြည့်ရပါမယ်အဲ့တော့ဒီလိုပုံပြောင်းသွားတာတွေ့ရပါလိမ့်မယ်အဲ့တော့ color အတွက်ကိုထုံးစံနဲ့ထပ်ပြီးမယ်ထပ်ပြီးတော့မှဘေးမှာရှိတဲ့အဝိုင်းဆက်လေး30ကိုနှိပ်ပေးခြင်းအပြင် color အတိုး shot ကိုပြောင်းလဲနိုင်ပါတယ်အဲ့တော့အဲ့ပုံမျိုးသဘောကျတယ်ဆိုရင်အပေါ် apply ကိုနှိပ်ပြီးတော့ရင်ကျွန်တော်တို့ထားပြီးတော့အဲ့ဒီပုံကို save ပြီးတော့တင်ထားလို့ရတယ်တကယ်လို့မဟုတ်သေးဘူးကျွန်တော်2 layer ကနေ adjust ကိုဝင်မယ်ပြီးရင်အလင်းအမောင် brightness တို့ contrast တို့နောက်တစ်ခါ shadow တို့ highlight တို့ကိုထပ်မံညှိပြီးတော့ရင်အကောင်းဆုံးပုံနေထားရအောင်ပြုပြင်ပြီးကျွန်တော်တို့ဖုန်းထဲမှာ save ပြီးတင်ထားနိုင်ပါတယ်ဒီလိုပုံနဲ့ပကြီးကတ်တွန်းနောက်တစ်မျိုးကိုကျွန်တော်ဖန်တီးနိုင်ပါသေးတယ်နောက် effect တစ်ခုကတော့ shade of gray ဆိုတာဖြစ်ပါတယ်အဲ့ဒီ effect ကိုနှိပ်ပေးလိုက်ရင်အခုလိုပုံထွက်လာမှာဖြစ်ပါတယ်အဲ့တော့ထုံးစံအတိုင်းပုံကိုထပ်နှိပ်ပြီးတော့ဘေးမှာရှိတဲ့အဝိုင်းဆက်လေး30ကိုနှိပ်ပေးရင်ပြန်အခုလို color တက်လာပါလိမ့်မယ်အဲ့တော့နောက်တစ်ခုကတော့ night 9ဖြစ်ပါတယ်အဲ့တော့ night 9ကိုနှိပ်ချလိုက်ရင်အခုလိုပုံထွက်လာမှာသူ့ပုံကတော့ကတ်တွန်းပကြီးတိတ်တော့မဆန်လှပါဘူးဒါပေမဲ့သူ့ကိုပြုပြင်လို့ရပါတယ်ဥပမာအဖြစ်ကျွန်တော်ဒီပုံကိုထပ်နှိပ်ပြီးတော့ effect ကိုထပ်နှိပ်ပြီးတော့ဘေးကအဝိုင်းဆက်30ကိုနှိပ်လိုက်ရင်အခုလို color တက်ပြီးတော့လှပတဲ့ပုံလေးထွက်လာပေးမှာဖြစ်ပါတယ်ဘေးကနောက်တစ်ခုကတော့ soul effect ဖြစ်ပါတယ်အဲ့တော့သူ့ကိုနှိပ်လိုက်ရင်အခုလိုပုံထွက်လာမှာပါအဲ့တော့ color နှိပ်ပြီးတော့တင်လို့ရပါသေးတယ်နောက်တစ်ခုက bow effect ဖြစ်ပါတယ်အဲ့တော့သူ့ကိုလည်းနှိပ်ကြည့်ရင်အခုလိုပုံလေးထွက်လာပါလိမ့်မယ်တစ်ခါထပ်ပြီးတော့ animation effect ကိုနှိပ်ကြည့်ရင်လည်းအခုလိုပုံစံမြင်ရမှာပါအဲ့လိုသလို color တင်ပေးနိုင်ပါတယ်တစ်ခါထပ်ပြီးသူ့ဘေးကိုရွှေ့ရင် neo pop ဆိုတဲ့ effect ကိုတွေ့ပါလိမ့်မယ်အဲ့တော့ neo pop ကိုနှိပ်ကြည့်ရင်လည်းပဲအခုလိုကတ်တွန်းပကြီးပုံထွက်လာမှာပါအဲ့တော့dystopia effect အဲ့ဒီကိုနှိပ်ကြည့်ရင်လည်းပဲအခုလိုပုံထွက်လာပါလိမ့်မယ်
တော့နောက်တစ်ခု magic အုပ်စုကနောက်ဆုံးဖြစ်တဲ့ plain air effect ဖြစ်ပါတယ်အဲ့တော့ဒီ effect အများစုကကတ်တွန်းပကြီးဖန်တီးရမှာများစွာအသုံးတဲ့ပါတယ်အဲ့တော့နောက်တစ်မျိုး artistic အုပ်စုထဲမှာ effect လေးကတ်တွန်းပကြီးဆွဲနိုင်တဲ့ effect နှစ်မျိုးကြာပါသေးတယ်အဲ့တော့အဲ့ဒါလေးကိုလည်းထပ်ကြည့်လိုက်အောင်ပါအဲ့တော့ငကိုပုံကိုပြန်ရွေးပြီးတော့ကျွန်တော်တို့ cartoonizer effect ဆိုတဲ့နေရာကိုနှိပ်ပေးကြည့်ပါသူ့မှာ effect ကိုထပ်နှိပ်ပြီးတော့ယခုလိုချိန်ညှိနိုင်တဲ့ slider ဘားတွေအများကြီးရှိပါတယ်အဲ့တော့လိုသလိုပုံကိုညှိပြီးတော့အထူအပါးတွေညှိပြီးတော့ပုံစံအမျိုးမျိုးရအောင်ဖန်တီးနိုင်ပါတယ်နောက်တစ်ခုက sketcher 1ဆိုတဲ့ effect ဖြစ်ပါတယ်သူကတော့လုံးဝ black and white အဖြူမဲပုံနဲ့ထွက်လာမှာသူ့မှာလည်းပဲပုံကိုထပ်နှိပ်ပြီး slider တွေကို outline တွေကိုအထူအပါးညှိတဲ့ effect လေးတွေရှိပါတယ်အဲ့တော့ color ရောင်တော့ဒီမှာတန်းတင်လို့မရဘူးအဲ့တော့ color ရောင်နဲ့တင်ခြင်းတော့အောက်တန်းမှာရှိတဲ့ကျွန်တော်တို့ blending move ထဲကနေပြီးတော့ကျွန်တော် multiple တို့လို့နောက်တစ်ခါ color band တို့လို့စသဖြင့်ပေါ့နော် effect အမျိုးမျိုးရှိပါတယ်အောက်ကသူ့ရဲ့ blending move မှာရှိတဲ့ effect လေးတွေတစ်ခုချင်းစီနှိပ်ပြီးတော့ရင်တချို့ color ရမယ်တချို့ black and white ရမယ်အဲ့တော့ပုံစံမျိုးမျိုးနဲ့ပုံတွေထွက်လာမှာဖြစ်ပါတယ်အဲ့တော့ဒီလိုပုံစံနဲ့ကျွန်တော်ပကြီးကောက်ကြောင်းလေးတွေကတ်တွန်းပကြီးကောက်ကြောင်းလေးတွေဆွဲပြီးတော့လိုတဲ့အလင်းအမောင်ချိန်ညှိပြီးတော့ရင်ကျွန်တော်တို့ပုံကောင်းကောင်းလေးတွေကိုထုတ်နိုင်မှာဖြစ်ပါတယ်နောက် effect တစ်ခုကတော့ sketcher 2ဆိုတဲ့ effect ပဲဖြစ်ပါတယ်အဲ့တော့သူကတော့ black and white ခဲပကြီးပုံနဲ့ဆာပါတယ်ဟုတ်ကဲ့ပါယခုလို picture art ကနေပြီးတော့ effect တွေကိုအသုံးပြုခြင်းအပြင်ရုပ်ပုံများကိုပကြီးကတ်တွန်းရုပ်ပုံများဖြင့်ဖန်တီးရေးဆွဲလို့ရပါကြောင်းတင်ပြလိုက်ရပါတယ်အဲ့တော့ဒီဝါသနာရှင်များအနေနဲ့ယခုတင်ပြပါဗီဒီယိုကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့နှစ်သက်ကြရင်ဖြင့် like share comment တွေလုပ်ပြီးတော့အားပေးကြဖို့နဲ့Kantkaw knowledge sharing channel ကိုယခုထက်ထိကြည့်ရှုသူများက subscribe မလုပ်ရသေးဘူးဆိုရင်ယခုပဲ subscribe လုပ်ပြီးအားပေးခဲ့ကြအောင်ပါအဲ့တော့ရှေ့ဆက်လာမယ့်ဗီဒီယိုများမှာလည်းထပ်မံဆုံစည်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်